ကျမ်းမာရေးကောင်းသူတွေတောင်စေစုနှစ်တစုကြော်ဖြတ်တိုင်းကျွတ်သားရှိရကိုင်းတို့အထိဆုံးရှုံးသွားတဲ့တွေဆိုတာသင်သိပါသလား Ensure Go အတွက်ကိုတောက်ကြည့်လိုက်ပါအထူးကောင်းမွန်တဲ့ပါဝင်ပစ္စည်းဖြစ်တဲ့ HMB ကအာဟာရဓာတ်ကိုပြည့်စုံနေပါတယ် Ensure Go အတွက်ပါရှစ်ပတ်အတွင်းမှာခွန်အားတွေတိုးလာဒီနေ့အတွက်ကတော့ရင်ခုန်မှုက130ရာခိုင်နှုန်းမှာအရင်ရင်ခုန်နေပါတယ်ဘာလို့ဆိုတော့ဒီလိုမျိုးပွဲမျိုးဆိုတာဒါတကယ်ဘာလုံးကစောင့်ကြည့်ရဲ့ပြီးတော့တကယ်ဘာလုံးက celebrity စီအကုန်လုံးလဲ Paris ကိုရောက်နေပြီဆိုတော့နေ့ချင်း Instagram တွေပါလေမြေစောင့်ကြည့်နေရတာပေါ့နော်ဒီလိုမျိုးပွဲမျိုးကိုမြန်မာနိုင်ငံကစားပြုနေတဲ့ L'Oréal Paris team ကလွှတ်တာဖြစ်တဲ့အတွက်ဒီချက်တစ်ချက်နေတဲ့ L'Oréal Paris ကိုကျေးဇူးအများကြီးတင်ပါတယ်။ပြီးတော့ဒါက L'Oréal Paris နဲ့ Paris Fashion Week နဲ့ကဒါဒုတိယမြောက်နှစ် partner up လုပ်တာပါ။အဲ့လိုမျိုးမှာဒုတိယမြောက်နှစ်မှာမြန်မာနိုင်ငံကိုပိတ်ကြခံရဖြစ်တဲ့အတွက်ဒါသူတို့အနေနဲ့ကလည်းမြန်မာနိုင်ငံကိုဒါအသိအမှတ်တစ်ခုပြုလာပြီပေါ့နော်။မြန်မာနိုင်ငံမှာ L'Oréal Paris ကိုသုံးဆွဲသူလည်းများလာပြီဆိုတော့သူတို့တွေးရှိလိုက်တဲ့အတွက်ဒါပိတ်ကြခြင်းခံရလူနေကြီးတင်ပါတယ်။အဲ့လိုမျိုးပထမဆုံးပိတ်ကြခံရတဲ့နှစ်မှာပဲပထမဆုံးသွားမဲ့ဒီကိုယ်စားလှယ်အနေနဲ့နေကြီးလည်းပါဝင်တာဖြစ်တဲ့အတွက်နေကြအရန်ကုန်ယူမိပါရဲ့ရှင့်။အဓိကတော့ဝေစားစီရင်ဖို့အဓိက main ပြင်ဆင်ထားပါတယ်။ Public Show မနှစ်ကကြာတော့ Niji Fashion Week သွားတော့ကြာတော့ Niji Backstage တွေဝင်နေ makeup ပြင်ပုံပြင်နေ Maybelline နဲ့ကြာပို့ပြီးလေ့လာဖြစ်ခဲ့ပါတယ်။ဒီနှစ်ကကြာတော့ Niji ရောက Fashion ငယ် makeup ရေကိုပို့ပြီးသွားထားပါတယ် content mind တွေလေ။အဲ့တော့ကိုယ့်ရဲ့ဝေစားစီရင်မှုတွေကို Niji တီချာလေး key site ထားပါတယ်။အမြင်လည်းမရမ်းရအောင်ပြီးတော့ international မှာလည်းကိုကတန်းဝင်တစ်ခုဖြစ်အောင်ပြီးတော့ logo မှာရှိတဲ့ Niji တိုက်တဲ့ designer တွေကိုလည်း Niji သူတို့ရဲ့အင်ဂျီလေးတွေပို့ပြီးတော့နိုင်ငံတကာမှာ exposure ရအောင် Niji ဝေစားစီရင်မှုပိုင်းကတော့တက်နိုင်တဲ့လေးနေကြီးပြင်ဆင်ထားပါရဲဒါမဲ့အချိန်ကနည်းနည်းနဲ့တော့ဒီ80ရာခိုင်နှုန်းလောက်ကတော့ဒီကြီးဘက်ကပြင်ဆင်မှုကိုနေကြီး confident comfortable ဖြစ်ပါရဲဟိုရောက်လို့ရှိရင်လည်းဟိုဘက်မှာလည်းဒီလို fashion week ဖြစ်တဲ့အတွက် Paris တမျိုးလုံးကသတင်းသမားတွေ media သမားတွေ photographer တွေကတောက်လျှောက်ငြင်းနေသွားနေရပါတော့ကိုဝတ်ပုံစားမှုသူတို့မှအမြင်ကြည့်ရပြင်သူတို့ magazine တွေမှာတင်တော်နေကြီးအမြင်တွေ့ရတဲ့အတွက်အဲ့လိုမျိုးလေးမှာကိုပါဝင်မှုရအောင်ကိုဘက်ကတော့ပြင်ဆင်မှုဘက်မှာတည်ချာလေးလုပ်ထားပါရဲရှင်fashion designer တွေကလေဒီ Paris Fashion Week ညကြီးမဲ့ပွဲပေါ့နော်ဒီတင်မောပေါ်ကပွဲမှာတော့အဓိက off white ပါတယ်မြူမြူပါတယ် Isabel Marant ပါတယ် Balmain ပါတယ်ဆိုတော့ညကြီး off white နဲ့ Balmain ညကြီးမှာရှိရဲ့ pieces လေးရောညကြီးဝတ်ဖို့စဉ်းစားထားပါတယ်ကိုလည်းအများကြီးတော့မတက်နိုင်ပေါ့နော်ဒါပေမဲ့ဒီပွဲတွေ့ကြည့်ရမယ်သူတို့ designer designer သူတို့ရဲ့ပွဲတကယ့်အစ်စ်တွေတွေ့ကြည့်ရမှာဖြစ်တဲ့အတွက်ညကြီးကသူတို့လည်းကိုက fan ဖြစ်ကြောင်းပြင်သူတို့ရဲ့ပစ္စည်းလေးတွေလည်းကိုမှရှိရလေးညကြီးဝတ်ဖို့တော့စဉ်းစားထားပါတယ်Angie Bat design Angie Bat ကရောညကြီးအားလက်လူမြောင်ရဲ့ Angie ကိုညကြီးဖို့အနေကြီးပြပယ်လို့ထားပါရဲ့ရှင်။ Paris ကအရင်တော့ရနေကြီးရောက်ဖူးရဲ့တငယ်ချင်းလေးနဲ့လည်းနေကြီး budget traveling တော့လည်းရောက်ဖူးရဲ့ဆိုတော့အရင်ကြီးတော့ဟိုသွားချင်တဲ့နေရာတော့မရှိဘူးပေါ့နော်။ဒါပေမဲ့အကုန်လုံးကတော့ Paris လို့ရှင်တာ Eiffel Tower ကိုအကုန်လုံးသွားကြရပေါ့နော်။နေကြီးနေနေရတော့ celebrity တွေနဲ့တွေ့ရတို့အေးပေါ့နော်။ရှိသမျှကမ္ဘာကျော် celebrity တွေအကုန်လုံးကို like ချောင်းပြီးတော့ဓာတ်ပုံလေးရိုက်ပြီးအမှတ်တရရယူဖို့ကတော့တကယ် main ပါ။ဘာလို့ဆိုတော့အဲ့အချိန်ကတနိုင်တကမ္ဘာလုံးကလူတွေကဟိုဘက်ဒီဘက်ရွှေ့နေရလေ New York ပြီးတော့သူ Milan သွားတယ်။အခုဆို Milan ကနေ Paris ကိုစားရွှေ့နေပြီဆိုတော့အကုန်လုံးတကယ် top influenceကျဲ celebrity stay အကုန်လုံးရှိမှာဖြစ်တဲ့အတွက်သူတို့နဲ့တပ်ပုံရရဖို့ပဲအရင်ကြီးကုန်နေပါတယ်။ Fashion Week မှာအဓိကနေကြတဲ့ P-Mac မင်းသမီးလေး Divica နဲ့တခါမှအပြင်မှာမမြင်မှုသေးဘူးဆိုတော့သူနဲ့တော့တွေ့ချင်ပါတယ်။ဒါပေမဲ့သူကမြန်မာနိုင်ငံလေးအမြင်လာနေရဖြစ်တဲ့အတွက်ဒါမြန်မာနိုင်ငံကသူနဲ့လည်းမစိမ့်တော့ဘူးပေါ့နော်။ပြီးတော့ဒီ Bollywood မင်းသမီးဆိုနမ်ကပူးဆိုလို့ရှိရင်လည်းဒါတော်တော်ယူနာမည်ကြီးမြန်မာနိုင်ငံမှာပရိသတ်ခိုင်မာရထားတဲ့မင်းသမီးတစ်ယောက်ပါ။နေကြီးသူနဲ့လည်းတွေ့ချင်ပါတယ်။နောက်တခြားဒီ Fashion Influencer ဖြစ်တဲ့ Song of Style တို့နေကြီး Irene တို့လည်းနေကြီးအများကြီးတွေ့ချင်ပါတယ်။သူတို့အကုန်လုံးလည်းဒီဘွဲကိုတက်မယ်လို့နေကြီးသတင်းလေးလည်းကြားပြီး My Story လည်းကြီးနေရဖြစ်တဲ့အတွက်တတိကတော့သူတို့နဲ့ဓာတ်ပုံရရဖို့ရည်တို့ရေးပေါ့နော်။အဲ့တော့ကနေကြီးအစွမ်းကုန် selfie stick တစ်ခုနဲ့နေကြီးတောက်လျှောက်လိုက်ရိုက်နေမှာပါ။ကိုတောက်လျှောက်လုပ်နေတဲ့ဘိုင်းပေါ့နော်။ဟိုမှာလည်းနေကြီး live တင်မယ်ပြန်လာလို့ရှင်လည်းနေကြီး recap ပေါ်မျိုးနဲ့ကိုပါရဖြစ်ခဲ့လေးလေးတင်မယ်။အဲ့လားအတူပဲတပြေးညီမှာလည်းနေကြီး page ကို market တို့ဝီဝီရို page တွေမှာရောတောက်လျှောက် L'Oréal Paris page မှာရောတောက်လျှောက်တွေတင်ဖို့ရှိပါရဲ့ရှင်။ activities တွေနေ့နေ့ကဒါ၃ရက်ခီးစဉ်ဖြစ်တဲ့အတွက်ပထမနေ့နဲ့ဒုတိယနေ့မှာတော့နေကြီး Paris မြို့ကိုလျှောက်လည်မယ်။ကိုလျှောက်လည်ချိန်မှာနေကြီးမြန်မာတိုင်းနိုင်ငံနဲ့မဟုတ်ဖ ೇನೆ နိုင်ငံဒီဒီယာလူအများကြီးပါမှာဖြစ်ပါရဲ့။ပြီးတော့ဒီ makeup tutorial ရိုက်ဖို့ရှိတယ်။ပြီးတော့သူတို့ကနေကြီးကိုအတွက်တီးတက်လုပ်ပေးထားတဲ့ setting တွေရှိရပေါ့နော်။နေကြီးဒီ studio တွေမှာ makeup ရိုက်တယ်လို့ပဲ။ဒီမျိုး setting တွေမှာနေကြီး stage light makeup ပစ္စည်းနဲ့ကစားမယ်၊ဓာတ်ပုံရိုက်မယ်ဒါမျိုးပေါ့နော်။အဲ့ဒါတွေကတော့၂ရက်တာလုပ်မှာပါရှင့်။နောက်ဆုံးရက်မှာတော့ဒါပွဲကြီးဖြစ်တဲ့အတွက်ဒီပွဲကိုပဲ focus လုပ်သွားမှာပါရှင့်။makeup tutorial ရော fun ဖြစ်တာလေးပဲနေကြီးလုပ်မှာပါဒီပွဲတက်ဖို့အတွက်မြ мян လေးပေါ့နော်ကိုနေကြီးလည်း edit လုပ်တက်တော့လေကင်မရာလေးထောင်ပြီးဒီတိုင်း edit လုပ်ပြီးတော့ဒီ fashion week သွားဖို့ဒီ fashion look ကိုရဖို့အတွက်နေကြီး L'Oréal Paris ပစ္စည်းနဲ့ဘလို့ပြင်သွားလဲဆိုရဲ short video လေးပဲနေကြီးသွားမှာပါနေကြီးသွားနေချာပုံစံလေးပဲသွားမှာဖြစ်တဲ့အတွက်အကုန်လုံးအတွက်ကတော့အရင်အစ်စ်ဆိုင်တော့ဖြစ်မနေဘူးပေါ့နော်ဒါပေမဲ့ပွဲသွားဖြစ်တဲ့အတွက်ကိုယ့်ဘက်ကcontent ရအောင်ယူပြီးတော့နေကြီး page ကိုလည်းနေကြီးပို့ပြီးတော့ engagement တွေတက်အောင်တော့နေကြီးစူးစမ်းမှာပါရှင်တွေ့ခြင်းဆုံးက Song of Style Amy Song ဆိုရဲ fashion influencer တယောက်နဲ့တွေ့ချင်ပါရဲ့ဒီချက်တော့အရင်ကြိုက်တာသူနဲ့တွေ့ဖို့ကလည်းခက်ခဲမယ်လို့တော့ထင်ပါရဲ့ဒါပေမဲ့ influencer တွေနဲ့ပို့ပြီးတွေ့ချင်တယ်မင်းသမီးလေးနဲ့လည်းတွေ့ချင်ဒါပေမဲ့မင်းသမီးကကြာနေနဲ့အခွင့်အရေးပို့နေတာပေါ့နော်အဲ့တော့influencer တွေနေကြပို့ပြီးတွေ့ချင်တယ်သူတို့နဲ့ကြာ sharing လုပ်ရတာပို့ပြီးအဆင်ပြေလေ fashion နဲ့ makeup တို့နဲ့ကြာတော့အဲ့တော့နေကြ song of style နေကြတွေ့ချင်ပါတယ်